အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လဲကြိုဆိုလိုက်ပါမယ်ကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာမကြီးဒေါ်စုစုလိုင်ရဲ့2023ခုနှစ်စက်တင်ဘာလအတွက်တလတာဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစဉ်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်းက channel ကိုစကွေးမနေရလို့ဆိုရင်စကွေးနေပြီးအားပေးသွားကြပါမယ်ခင်ဗျာအားလုံးပါချစ်မေစီချစ်ပြတ်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကျမ်းမာခြင်းနဲ့ပြည့်စုံကြပါစေလို့လဲကျွန်တော်တို့ရဲ့မင်းသိန်းက channel ကနေစူပါပါရှင်ပါတယ်ခင်ဗျာကဲခုဆက်လာပြီးတော့ဆရာမကြီးဒေါ်စုတိုင်းရဲ့ဟောစဉ်ကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါမယ်အမည်များပြောတော့ကံကျမလေးကိုပြောပြဖို့ရောက်လာတာပါအဲ့တော့ဆရာမဒီနေ့ပြောမှာကနော်1385ခုနှစ်ဝါကောင်လပြည့်နေ့နော်ဝါကောင်လပြည့်နေ့ကနေစပြီးအဲ့တော့တော်တလင်းလပြည့်နေ့အထိဈားထဲမှာတလတာကာလအချိန်အတော်တွင်နဲ့မှာနော်ဒီဇာတာရှင်တယောက်ချင်းစီရဲ့အမည်များမှပြောတော့ကံကြမ္မာဆိုတဲ့အကြောင်းလေးကိုပြောမှာဖြစ်ပါတယ်။တောက်ကြနန်းနဲ့စံပြရဲ့နိပန်းရှင်နဲ့တောက်ကြနန်းကတဟနော်တောက်ကြကတော့တကယ်ကိုအခခရာနဲတဲ့နော်တနဲ့ဟပဲရှိတယ်။အဲ့ဒီတဟနဲ့စတဲ့အမည်ပိုင်ရှင်တွေပါ။အဲ့တဟနဲ့စတဲ့အမည်ပိုင်ရှင်တွေဟာအကြံစီစိတ်ကုလို့အောင်မြင်မဲ့ကာလဖြစ်တယ်တဲ့။ကောင်းလိုက်တာနော်။အဲ့တော့ခုနကပေါ့ဆရာမပြောချင်တာဒီအကျံစီစိတ်ကူးအောင်မြင်မယ်ဆိုတဲ့เนาะအဲ့ဒီအမိပိုင်ရှင်တွေဟာအဲ့ဒီလိုကံတရားရှိပြီဆိုရင်မိမိအတွက်သူတစ်ပါးအတွက်ပါဝင်ခြင်းအတွက်အကောင်းဆုံးဖြစ်နိုင်တဲ့အကျံစီစိတ်ကူးတွေကိုဒီလထဲမှာစူးစမ်းဆောင်ရွက်သွား။ဘာဖြစ်လဲဆိုတော့တယောက်တည်းအတွက်အကျံစီဆိုရင်မတန်ဘူးလေ။เนาะအကျံစီစိတ်ကူးတွေအောင်မြင်မယ်ဆိုတော့သူကဘာစိတ်ကူးကူဘာကျံစီစီအောင်မြင်မယ်လို့ဆိုထားတဲ့အတွက်မိမိအတွက်ကောမိမိမိသားစုအတွက်ကောပတ်ဝန်းကျင်အတွက်ကောမိတ်ဆွေတွေအတွက်ကောအကောင်းဆုံးဖြစ်တဲ့စိတ်ကူးစိတ်သန်းတွေကိုပုံဖော်ရမယ်တလားပေါ့နော်မိမိဦးတည်စူးစမ်းထားတဲ့စီးပွားရေးထက်ရုပ်တည်းရဲ့ကံကြောင့်ဖြစ်တဲ့လက်လက်ဘက်ကိုပို့ပြီးတော့ဖြစ်ထွန်းစေတယ်အဲ့တော့ကိုကပေါ့နော်ဥပမာဒီလောက်ကလေးကိုလှုပ်လိုက်တာဟာဒီလှုပ်ပြီးသွားရင်တော့ငါတရားရမယ်လို့စဉ်းစားထားတယ်ဒါပေမဲ့အဲ့ဒီအလုပ်မပေးခင်မှာပဲကံကောင်းခြင်းတစ်ခုဝင်လာပြီးတော့ကို့အတွက်200လဲကျင်းရင်ဖြစ်သွားမယ်300လည်းဖြစ်ချင်းဖြစ်သွားမယ်အဲ့ဒီလိုကံကောင်းခြင်းနဲ့လက်လက်ဘက်ကိုရမယ်လားဖြစ်ပါတယ်တဲ့နော်တောက်ကြရတော့နော်ကောင်းပုံနဲ့ပေါ့နော်စီးပွားရေးပေါ့ငွေချင်းလက်လက်ဘက်ပေါ့နော်အဲ့တော့စကားပြောတိုင်းပတ်စံရမယ်သူမျိုးဖြစ်လိမ့်မယ်နော်စကားပြောတိုင်းပတ်စံရမယ်သူမျိုးဖြစ်လိမ့်မယ်ဒါဆိုရင်တော့ဆရာမပြောချင်တာလေစကားပြောတိုင်းပတ်စံရမယ်သူမျိုးဖြစ်လိမ့်မယ်ဆိုရင်အရင်အချင်းဆုံးတောက်ကြနေတဲ့အစပြုထားတဲ့သူတွေဟာဒီလထဲမှာမိမိအိမ်မှာမိသားစုကိုချိုးတာတဲ့စကားတွေပြောပါနော်ထိုးတာတဲ့စကားတွေပြောပါမေတ္တာနဲ့ရှင်တဲ့စကားတွေပြောပါမိမိရဲ့မိတ်ဆွေမိမိရဲ့ပတ်ဝန်းကျင်မှာလည်းပဲမိမိကသူ့ရဘာကိုမိမိသိတဲ့အသိတရားတွေကိုနော်မိမိသိတဲ့အသိတရားတွေကိုနော်ပြန်ပြီးတော့ sharing လုပ်ဖြန့်ဝေတဲ့စကားတွေအများဆုံးပြောပါနော်အဲ့ဒါပိုကောင်းတယ်ဘာဖြစ်လို့လဲသူဟာစကားအောင်မဲ့အချိန်ဖြစ်တယ်အဲ့ဒီပြောလိုက်တဲ့စကားတိုင်းမှာသူ့စကားပြောတိုင်းဘာဖြစ်မှလဲဆိုတော့ပတ်ဆိုင်ရမယ်အဲ့တော့ကိုစကားပြောရင်ပတ်ဆိုင်ရမယ်ဆိုတော့ခုနကဆရာမပြောတော့ဆရာမရေပောင်းချင်မှရှိတဲ့လူတွေကိုကိုသိတဲ့အသိတွေကို sharing လုပ်လိုက်တဲ့ဟာဘယ်လိုပတ်ဆံရမှာလဲမိမိကိုယ်တိုင်ပတ်ဆံရခြင်းတစ်ခုလည်းမဟုတ်ဘူးကို sharing လုပ်လိုက်တဲ့เนาะအကျံအညာပညာကြောင့်သိသွားတဲ့လူဟာသူ့အတွက်ငွေချေးအောက်စာလက်လက်ဘက်အတွက်သူဆောင်ရွက်သွားနိုင်တယ်အဲ့ဒီလောက်ထိအကျိုးရှိအောင်အသုံးပြုလို့ရเนาะကိုကံကောင်းနေပြီဆိုရင်သူကောင်းနေကိုကောင်းနေတဲ့ကံနဲ့ကိုတယောက်ထဲယူတာထက်ဘာဖြစ်လဲတယောက်ထဲယူလဲဒီကံပဲเนาะအများနဲ့ကျူလေဒီကံပဲဖြစ်တဲ့အတွက်တယောက်ဖက်မယူဘူးလေအများနဲ့ယူလိုက်မှာပေါ့ပို့ပြီးတန်ဖို့ရှိတာပေါ့နော်အဲ့ဒီလိုပြောချင်တာအဲ့တော့နောက်တစ်ခုကနိုင်ငံခြားခရီးနဲ့အစီအစဉ်များနော်စီစဉ်ထားတဲ့ဆိုရင်တော့နော်ဘလောက်ပဲခက်ခဲနေပါစေကုညီတဲ့သူပေါ်လာပြီးအောင်မြင်မှာဖြစ်ပါရဲ့တဲ့နော်အဲ့တော့ဇာတာရှင်ကနိုင်ငံခြားကိုသွားဖို့အစီအစဉ်တွေလုပ်နေတယ်ဒါပေမဲ့အကြောင်းကြောင်းပေါ့နော်ဒါဘာပဲဖြစ်ဖြစ်နိုင်ငံခြားခရီးစဉ်ဆိုတာနော်သူကသွားဖို့အတွက် strike တွေအများကြီးဖြတ်ကျော်ရတာဆိုတော့တန်နေရမှာအခက်အခဲရှိတတ်တာပေါ့အဲ့တော့အဲ့လိုအခက်အခဲတွေရှိရင်တဲ့အဲ့ဒီအခက်အခဲတွေကိုကိုညီမဲ့သူကပေါ်လာပြီးတော့တဲ့အဲ့ဒီအခက်အခဲတွေကိုကြော်ဖြတ်ပြီးတော့အဲ့ဒီခရီးစဉ်နဲ့ပတ်သက်ပြီးအောင်မြင်သွားလိမ့်မယ်နော်အဲ့တော့ဒီလဟာလူဝင်နဲ့ပတ်သက်ရင်အလွန်မျက်နှာစမ်းပွင့်တဲ့လဖြစ်ပါလေအဲ့တော့ဆရာမလေးအဲ့ဒါလေးကိုအသုံးချစေချင်တာကတောက်ကြနန်းနဲ့အစပြုတဲ့ပုံကိုနော်လူမြင်ကွဲရလူမမြင်ကွဲရမှာနေပြီးအလုပ်လုပ်တာထက်လူရှိကိုထွက်ပါစကားပြောပါမိမိညနာကိုပြပါဥပမာ online မှာဈေးရောင်းနေတဲ့လူတွေတောက်ကြနေတဲ့အစပြုရယ်ဆိုရင်တော့ဒီလဟာ good ပဲ very good အလွန်ကောင်းတဲ့လာဖြစ်တယ်ပြောပါစကားလေးကိုအကောင်းဆုံးအလှဆုံးစကားတွေနဲ့ပြောပြီးတော့ဈေးရောင်းပါအောင်မြင်လိမ့်မယ်ဟုတ်တယ်နော်ညနာစမ်းပွင့်မယ်လာလေညနာစမ်းပွင့်နေဆိုတာက
နော်ဟိုဟိုပုံမှန်နားလည်နေတဲ့ဟာမျက်နှာဆန်းပွင့်နေဆိုရင်မြင်လိုက်တာနဲ့ဟာယောက်ျားလေးကမိန်းကလေးကိုမြင်လိုက်တာနဲ့ချက်သွားတယ်မိန်းကလေးကယောက်ျားလေးကိုမြင်သွားတာနဲ့ချက်သွားတယ်အဲ့ဒါမဟုတ်ဘူးအဲ့ဒီတစ်ခုလည်းမဟုတ်ဘူးမျက်နှာဆန်းပွင့်နေဆိုတာအခုမျက်နှာကိုမြင်လိုက်တာနဲ့သူ့စိတ်ထဲမှာယုံကြည်မှုရသွားတယ်အော်သူကယုံကြည်မှုကောင်းတယ်ဟာလေးစားမှုကောင်းတယ်ချက်ဖို့ကောင်းတယ်အဲ့တော့ယုံကြည်မှုကောင်းတယ်ချက်ဖို့ကောင်းတယ်လေးစားမှုကောင်းတယ်ဆိုတော့အကြောင်းတရားရဲ့နောက်ကိုပစ္စည်းရောင်းရင်ကိုရောင်းတဲ့ပစ္စည်းလေးပေါ်မှာသူတို့ယုံကြည်စွာနဲ့ဝယ်ယူအပ်ပေးကြလိမ့်မယ်။အဲဆိုလိုချင်တာအဲ့ဒါ။နော်မျက်နှာစမ်းပွင့်နေဆိုရဲကာလဟာအလုံးစင်းရောင်းကောင်းမဲ့ကာလပေါ့။နောက်တစ်ခုကအဲ့ဒီလိုမျက်နှာစမ်းပွင့်ရသားမဲ့ကဘူးတဲ့။ကန်းလှမ်းခြင်းခံရမယ်။အဲ့ဒီမှာဆရာမပြောချင်တာနော်ဒီတောက်ကြချိုးအကြောင်းကိုပြောရင်းနဲ့ကန်းလှမ်းခြင်းခံရမယ်ဆိုတာလေအချင်းရင်းနဲ့ပတ်သက်တာတစ်ခုတည်းကိုစဉ်းစားလို့မရ။ကန်းလှမ်းနေဆိုတာဟာအချင်းရင်းနော်အချင်းရင်းမှာအာမင်းကနှစ်သက်ပါတယ်မင်းငါ့ကိုစိတ်ဝင်စားလာပြောတာလဲကန့်ဟန်တာပဲနော်မင်းကငါလက်ထပ်ချင်ပါတယ်မင်းငါ့ကိုလက်ထပ်နိုင်မလားဆိုတာလဲကန့်ဟန်တာပဲအဲ့ဒီအပြင်မှာမင်းနဲ့ငါအလုပ်တွဲလုပ်ချင်ပါတယ်မင်းငါနဲ့အလုပ်တွဲလုပ်မလားဆိုတာလဲကန့်ဟန်တာပဲလေအဲ့တော့စီးပွားရေးအရာလဲကန့်လန့်ချင်းခံရတာမျိုးရှိတယ်ဥပမာဆိုကြပါစို့နော်အခုဟိုအွန်လိုင်းပေါ်မှာဟိုဈေးရောင်းနေတယ်ဆရာမကတော့ဒါမြင်တာလေးကိုနော်အနည်းဆက်ဆုံးအားလုံးနားလည်အောင်ပြောချင်တာဈေးရောင်းနေတယ်သူကလေအသိချဖို့ကောင်းနေစကားပြောတာလဲတော်တယ်နော်သူပြောလိုက်လို့ရှိရင်စိတ်ဝင်စားတယ်လူတွေကအများအားဖြင့်သူပြောရင်ကြားရည်သေးချာနားထောင်နေပေါ့နော်စသဖြင့်အဲ့လိုဈေးရောက်တတ်တဲ့မင်းကလေးကိုသူရောင်းနေတာကတော့ဒါမှန်ပဲသူ့ရဲ့အနည်းဆက်ဆုံးပေါ့သူနိုင်တဲ့ဝင်လေးကိုရောင်းနေတာသို့တော်လည်းပဲသူ့ရဲ့အယောင်းအွယ်ပုံစံကိုသဘောကျပြီးတော့တကယ်ကိုနော်တခါတည်းဖိနေအောင်နော်အစ်စ်မြင့်မြင့်ရောင်းတဲ့ကုန်ပစ္စည်းနော်အဲ့ဒီလိုနေရာတွေကနေသူ့ကိုငါတို့ကိုလာပြီးရောင်းပေးပါဒီလိုမျိုးဖလန့်ခေါ်လိုက်အဲဒါမျိုးလည်းပဲကန့်လန့်ခံရတာလို့ခေါ်ပါတယ်နော်အဲအဲ့တော့ကန့်လန့်ခံရတဲ့ပုံစံမျိုးရှိပါတယ်နော်ဟိုချစ်တပြီးစားမှအိမ်အောင်ရင်းမှမဟုတ်ပါဘူးအဲ့တော့အိမ်အောင်တယ်လေအိမ်အောင်တယ်ကသာသမီဖြစ်ထွန်းမဲ့လာဖြစ်ပါတယ်အဲ့တော့ဘယ်လိုမြင်ရလို့လဲဆိုတော့အိမ်အောင်တယ်ဆိုရင်နဲ့နော်တောက်ကြနေတဲ့အစပြုတဲ့အနည်းပိုင်းရှင်နေနော်အိမ်အောင်တယ်ဆိုရင်နဲ့အခုလိုလာပိုင်းကာလမှာမိသားစုတော်ပါခြင်းနဲ့စီလုံးခြင်းပို့ပြီးဖြစ်ပေါ်နိုင်တဲ့အချိန်လို့မြင်ရတယ်။ဒါကြောင့်မလို့မိသားစုတော်ပါခြင်းဆိုတာသွေးသားချင်းချမိသားစုတော်ပါခြင်းဆိုတာသာသမီရရှိခြင်းကိုရည်ညွှန်းတာဖြစ်တယ်။ဒါကြောင့်เนาะဒီလိုလာကာလဟာအိမ်အောင်တယ်တွေဆိုရင်သာသမီဖြစ်ထွန်းနိုင်တဲ့လဖြစ်နိုင်မယ်လို့ဆိုပါတယ်။เนาะကျဲမရင်အရအရေပြားမှာအပူချောင်းဖြစ်တဲ့အဖို့အပိတ်အနာအစာတွေတော့ဖြစ်နိုင်တယ်။ဒါတော့သတိထားပါတယ်။အဲ့တော့ဘာလို့ ਆ မလဲ?ရေရရာခြေရမယ်။ဘာရေရရာခြေရမလဲ?ခန္ဓာကိုယ်မှာအရေပြားချောင်းအဖို့အပိတ်ညထွက်မယ်ဆိုတော့ခန္ဓာကိုယ်အပူဓာတ်ရောကြသွားအောင်ရေနှမ်းများတော့ပေါ့အဲ့ဒါရေရရာပဲနော်ဖြစ်လာမယ်ဟာအပူဖြစ်လာမယ်ဟာမဖြစ်အောင်အေးအေးတန်တဲ့ရေနှမ်းများတော့နော်အဲ့လိုလေးတိုင်းမှရေဖို့စောင့်ရှောက်သွားပါအဲ့တော့အဲ့ဒီတောက်ကြနေနဲ့အစပြုတဲ့အမီးပိုင်းရှင်နေပြုတ်လုပ်ရမယ်နော်ကုသိုလ်ဝင်းနေနဲ့တောက်ကြနေညနေမှာဖျားရှင်ကိုတန်မြာဖြော်ရေကတ်လူပဲကုသိုလ်ပြုတ်လုပ်ပေးပါနော်မွေးနေနဲ့တောက်ကြနေဝင်းနေနဲ့တောက်ကြနေဘာလို့ပြောလဲခုနကလိုပဲเนาะတောက်ကြနေနဲ့အမိစထားပေးမယ်သူကတောက်ကြသားသမီးဟုတ်ချင်မှာဟုတ်တောက်ကြသားသမီးမဟုတ်ဘူးဆိုရင်ကိုယ့်ရဲ့တကယ်မွေးကြတဲ့မွေးနေနဲ့တောက်ကြနေရဲ့အဲ့ဒီနှစ်ရက်ကိုပြုတ်လုရမှာဖြစ်တယ်ဗာလေညနေမှာဖျားရှင်ကိုတန်မြာဖြောရေးကတ်လုပေးရမှာဖြစ်တယ်နော်အဲ့တော့အကယ်၍မြန်တောက်ကြသားလည်းဖြစ်တယ်အမိတောက်ကြနေပဲစထားတယ်ဆိုရင်တော့တောက်ကြနေတစ်ရက်ပေါ့နော်ဒါပဲပြုတ်လုဖို့လိုပါတယ်ဒါသည်တောက်ကြနေနဲ့အစပြုတဲ့အမိပိုင်ရှင်နေရဲ့ကံကြမ္မာနဲ့ပြုရမယ်ကုသိုလ်ဖြစ်ပါတယ်